နေလာပါခင်ဗျာဒီ live ကတော့ဒါပြောရတော့မဲ့အချိန်ဖြစ်နေလို့ပြောရတော့မှာဖြစ်ပါတယ်เนาะအဲ့တော့မပြောလို့လည်းမရမပြောလို့လည်းမရဘူးဆိုတာမြန်မာနိုင်ငံကဒီအချိန်မှာပန်းနေပွင့်နေတာမဟုတ်ဘူးเนาะမြန်မာနိုင်ငံပန်းနေပွင့်နေတာမဟုတ်ဘူးမြန်မာနိုင်ငံစိတ်ဆင်းရဲနေရတာနောက်မြန်မာနိုင်ငံအရန်ကိုကျွန်တော်တို့မသိလိုက်တဲ့ဒိစာတွေအများကြီးရှိတယ်နော်အခုမြန်မာနိုင်ငံမှာဆိုလို့ရှိရင်ဒါစဉ်းစားကြည့်နေတိုင်းရွာတွေမိရှုခံရွာတွေမိရှုခံတချို့အိမ်လုံးချို့ပါသွားတယ်အများကြီးဒုက္ခရောက်တယ်အများကြီးအကျက်တွေဖြစ်နေရတယ်ရွာတွေမိရှုခံရယ်ရွာတွေဖျက်ဆီးခံရတယ်နော်ဒီအကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်မှုအောက်မှာရောက်နေတယ်အဲ့လိုမျိုးလေအဲ့တော့ကျွန်တော်တို့တွေကမပြောလို့မရတဲ့ကိစ္စတွေရှိတဲ့အတွက်ကြောင့်ပြောလာရတော့မှာဖြစ်ပါတယ်အဲ့တော့တော်တော်များများကတယုတ်ဆောင်နဲ့သူတွေကိုကျွန်တော်တို့ချိန်နေတက်ကြတာဒါတဘာဝပါပဲစိုက်ပိုင်ခွင့်ရှိပါတယ်နော်နောက်ဒီတယုတ်ဆောင်နေနဲ့ပတ်သက်ပြီးတော့မှတဘာဝကြကြစိုက်ပိုင်ခွင့်ရှိပါတယ်နော်နောက်ပြီးတော့မှကိုချစ်ပိုင်ခွင့်ရှိပါတယ်သို့တော်မြန်မာနိုင်ငံထက်တော့ပိုချစ်စရာတော့မလိုဘူးလို့တော့ကျွန်တော်ထင်တယ်မြန်မာနိုင်ငံနဲ့ပိုချစ်စရာတော့မလိုမြန်မာနိုင်ငံနဲ့ပိုပြီးတံပိုးထားကြတော့မလိုနော်မြန်မာနိုင်ငံနဲ့ပူချစ်ဆရာလို့လားမြန်မာနိုင်ငံနဲ့ပူပြီးချစ်ဆရာလည်းမလို့မြန်မာပြည်သူလူထုထက်လည်းပူပြီးတံမိုးထားဆရာမလို့ဒီချိန်မှာတံမိုးထားမှာပြည်သူအသက်ဒီချိန်မှာပူပြီးကိူဆာမှာပြည်သူလူထုရဲ့အသက်အိုးအေးဒီချိန်မှာပူပြီးတော့မှအလေးထားမှာဒီပြည်သူလူထုရဲ့အနာဂတ်ကြိုက်တယ်လို့ပြောခင်ဗျားတို့ကျွန်တော်ကိုကြိုက်တယ်လို့ပြောဥကြောင်ကြောင်လို့ပဲပြောဘာကြောင်ကြောင်လို့ပဲပြောကျွန်တော်ကဖော်ပါခင်ဗျားတို့အရန်ချစ်လာပါသည်ဆိုတော့ပိုင်းတကွရဲ့နောက်ွယ်မှာအကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းရှိတယ်။အဲ့ဒီအတိုင်းဝိုင်းလည်းကျွန်တော်တို့သိတယ်။ကြောက်သိရဲ့။တရုတ်ဆောင်ဆိုတာနဲ့သူများနိုင်ငံကတန်အတန်ကြီးပတ်စံပေးပြီးတရုတ်ဆောင်ခိုင်းတာ။နားလည်လား။ဘာအဆောင်ရောင်မှမပါဘူး။သူများနိုင်ငံမှာလာကြည့်တရုတ်ဆောင်နဲ့ဟာ။သူများနိုင်ငံမှာတရုတ်ဆောင်လို့ရှိရင်ကြောင်ကြတပုတ်ဆိုလို့ရှိရင်တချို့နာမည်ကြီးမင်းသမီးဆိုလို့ရှိရင်ဘတ်3သိန်းခွဲရှိမယ်။သူရဲ့ကျင်းတော့ပေါ့။ဘာကြောင်ညာပဲအဲ့ဘတ်3သိန်းခွဲရှိ။မြန်မာနိုင်ငံမှာအဲ့လိုမျိုးမဟုတ်ဘူး။မြန်မာနိုင်ငံမှာတရုတ်ဆောင်တွေကိုတည်တည်ကြပ်ကြပ်သတ်မှတ်ထားတဲ့တရုတ်ဆောင်ဈေးနှုန်းဆိုတာမရှိဘူးပျက်စီးနေတယ်မြန်မာနိုင်ငံရဲ့တရုတ်ဆောင်တွေဈေးကွက်ကပျက်စီးပြီးတာခင်ဗျားတို့ကျွန်တော်ရှင်ပြောနိုင်မယ်များထင်နေတယ်လားခင်ဗျားတို့အကြမ်းမဆစ်ကောင်စီအဖွဲ့အစည်းတွေအားလုံးရှင်ပြောနိုင်မယ်များထင်နေတယ်လားနော်ဒီချိန်မှာနာမည်ကြီးတာရှားမယ်အချိန်မဟုတ်ဘူးနာမည်ကြီးဒီချိန်မှာနာမည်ကြီးဖို့အတွက်လောက်တာဒီအကြမ်းမဆစ်ကောင်စီရဲ့လက်ချက်ပဲအကြမ်းမဆင်ကောင်စီရဲ့ချုပ်ကံမှုပဲဒီချိန်မှာအရန်နာမည်ကြီးအောင်လုပ်နေတဲ့လူတွေဒီအကြောင်းမျိုးမျိုးကြောင့်နာမည်အရန်ကြီးအောင်လုပ်နေတဲ့သူတွေဒီနောက်ကွယ်မှာအကြမ်းမဆင်ကောင်စီရဲ့ supporting ရှိပြီးသား supporting ရှိပြီးသားတိုင်းနိုင်ငံကြီးနိုင်ငံကြီးကိုအရင်ဆုံးပြင်ရမှာတော်တော်များများမိန်းကလေးတွေကပိုင်းတကွန်ဆိုလို့ရှိရင်ဟိုဘယ်လိုပြောမလဲနှလုံးထဲမှာအရန်ချစ်ကြတာနားလေပိုင်းကုန်းလို့ဖြစ်လာတာကလေနှလုံးသားထဲမှာပြည်သူပြည်သားတွေအားလုံးကနေရာပေးလို့ပိုင်းကုန်းဖြစ်လာတာလေအကြမ်းမဆစ်ကောင်စီရဲ့ supporting ကြောင့်ပိုင်းကုန်းဖြစ်လာတာမဟုတ်ဘူးအကြမ်းမဆစ်ကောင်စီအတိုင်းဝိုင်းကပုံစံအကြမ်းမဆစ်ကောင်စီအတိုင်းဝိုင်းရဲ့ငွေကြီးထောက်ပံ့မှုအရင်ရလို့ပိုင်းကုန်းဆိုတာဖြစ်လာတာမဟုတ်ဘူးပြည်သူပြည်သားတွေအားလုံးကအရင်တော့ပိုင်းကုန်းဘာမှမရှိတဲ့ဘဝကလေကပြည်သူပြည်သားတွေကချစ်ခဲ့တယ်နေရာပေးရဲ့နော်နိုင်ငံရေးအဆင်ပြေတဲ့အချိန်မှာပြည်သူလူထုကလည်းချစ်ခဲ့တယ်ဒါပေမဲ့အခုဒီချိန်မှာပြည်သူလူထုတည်နိုင်ငံရေးအဆင်မပြေပါဘူးပြည်သူလူထုနိုင်ငံရေးအဆင်မပြေတဲ့အချိန်အတွင်းမှာဘာကားကောင်းကြီးမှစီးပြနာတယ်လေဒါပြည်သူလူထုအတွက်အရေးမကြီးဘူးပြည်သူလူထုအတွက်ဒီအချိန်မှာအရေးကြီးရသည်ပြည်သူလူထုအတွက်ဒီအချိန်မှာအရေးကြီးရသည်မြန်မာနိုင်ငံရဲ့အနာဂတ်အရေးကြီးတယ်မြန်မာပြည်သူလူဘတ်6တန်းနဲ့ရှောက်ပြီးတော့မှခင်ဗျားတို့ online ပေါ်မှာရှောက်ဖွားမနေနဲ့ကြက်မပြေအုံနောက်မပြေတဲ့အတိုင်းဝိုင်းအဲ့ဒီဘက်6တန်းနဲ့ကရုံးမယ်ကျွန်တော်တို့လာမလို့နဲ့မြန်မာနိုင်ငံမှာရှိနေတဲ့တရုတ်ဆောင်တွေတော်တော်များများအကောင်လုံးအားလုံးက sponsor တွေကြီးပဲများသောအားဖြင့် sponsor တွေတော်တော်များများအကြမ်းမဆစ်ကောင်စီအတိုင်းဝိုင်းကနေ sponsor လာတယ် sponsor ကြီးပဲနောက်ကဲမှာအကြမ်းမဆစ်ကောင်စီရဲ့ sponsor ချုပ်ကမူရင်းနဲ့ပဲသွားကြတာအဲ့ဒါမျိုးအဲ့တော့အဲ့ဒါကျွန်တော်တို့ကအထင်မကြီးနိုင်ဘူး
အထင်မကြီးနိုင်ဘူးနောက်ဘရမဟိုဘယ်လိုပြောမလဲအဆင်မပြေဘူးအဆင်မပြေဘူးအခုဒီချိန်မှာမြန်မာနိုင်ငံအဆင်ပြေနေမှာမဟုတ်ဘူးရွာတွေအများကြီးနော်အဲ့ဒီဘက်6တန်းဘက်6တန်းဘက်6တန်းမဟုတ်ပါဘူးတဝက်လောက်ကိုဒီကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့ရွာတွေဖျက်ဆီးလိုက်ရတဲ့ရွာတွေတော့ရှူပေးလိုက်ပါလားနော်လုပေးလိုက်ပါလားပြည်သူပြည်သား54တန်းရှိတယ်အဲ့ဒီဘတ်6တန်းထပ်ပြည်သူပြည်သားတစ်ချက်ပဲထည့်လိုက်ကိုပိုင်တကွအဲ့ဒီကာထအများကြီးတားတဲ့ဟာပြန်ရမယ်အကြမ်းတ်စစ်ကောင်စီကအုံနောက်ဖျက်ဆီးနေပြီနော်အကြမ်းတ်စစ်ကောင်စီကအုံနောက်ဖျက်ဆီးနေပြီပြည်သူပြည်သားကိုတဘာဝကြကြတွေးလို့တွေးလို့ရတဲ့အုံနောက်တွေကိုဖျက်ဆီးနေပြီအခုကနော်မန်ဟုတ်တဲ့ပုံရိပ်တွေကိုမြင်လိုက်ပြီဆိုလို့ချင်းဇိုးကနဲ့အထင်ကြီးတဲ့စိတ်တွေကိုထည့်နေပြီအဲ့ဒီအကြောင်းတရားတွေအားလုံးကဘာလဲဆိုလို့ရှင်အဆောင်အယောင်လို့ခေါ်တယ်အဆောင်အယောင်ဆိုတာကစပွန်ဆာနဲ့သွားတာထောက်ပံ့မှုတွေနဲ့သွားတာเนาะစပွန်ဆာနဲ့သွားတာထောက်ပံ့မှုတွေနဲ့သွားတာအဲ့ဒီအရာများများမျှဝေသွားပါဒီဟာများများမျှဝေသွားလိုက်เนาะဟိုမပြောလို့မဖြစ်လို့ကျွန်တော်တို့เนาะမျှဝေသွားပါဒါမပြောလို့မဖြစ်ဘူးမနေ့ညလည်းကျွန်တော်တို့တညလုံးအိမ်မပြောရွာတွေမိရှုခံရတဲ့ဟာတွေကတန်းစီညပဲဒီရက်ပိုင်းမှာပုံပြီးအချမ်းမက်စစ်ကောင်စီရွာတွေကိုခက်ဆက်ဆက်မိရှုတယ်ကဲအိပ်ပျော်လားအိပ်ပျော်သလားကဲရွာတွေမိရှုခံရတယ်မြန်မာနိုင်ငံမှာရှိနေတဲ့ရွာတွေမိရှုခံရတယ်တချို့ PDF တွေဆိုလို့ရှိရင်အဲ့ဒီမိရှုတဲ့ရွာတွေကိုလိုက်ပြီးတော့မှငိမ့်တက်ရကဲအိပ်ပျော်သလားအိပ်ပျော်လားအိပ်ပျော်လားကဲကိုပိုင်တကွတို့အိပ်ပျော်လားလို့ကဲဒါအကောင်ကြီးဝယ်စီးထားတဲ့သူတွေအားလုံးကကိုပိုင်တကွတို့အိပ်ပျော်လားလို့အဲ့တော့တချို့ကတော့ဒီမှာလာပြောတယ်ပိုင်တကွကိုတဲ့ပြည်သူနဲ့ပြန်တိုက်နေပြီတဲ့အိပ်ပျော်သလားအိပ်ပျော်လားလို့ရွာတွေမြီးရှို့ရွာတွေမြီးရှို့ပြာချအိမ်လုံးချို့ချကဲကိုပိုင်တကွတို့အိပ်ပျော်သလားဘက်6တန်းတန်းယူကားယူဝယ်ထားတဲ့လူတွေအိပ်ပျော်လားကျွန်တော်ပြောတာကျွန်တော်အိပ်မပျော်ဘူးကျွန်တော်ဘာမှကားတကားအဲ့လောက်ဒီမဝယ်ထားဘူးကျွန်တော်အိပ်မပျော်တညလုံးပူဆွေးရတယ်တော့ကားရရပါတယ်တော့မီးတွေငိမ့်တက်ဟိုပြေးဒီပြေးရွာသူရွာသားတွေပြေးလွားနော်အတုအယောင်ညီလာပြီးမပြနဲ့အတုအယောင်ညီလာရင်ပြနဲ့အကြမ်းမက်စစ်ကောင်စီအတိုင်းဝန်စီစဉ်ထားတဲ့ကိစ္စတွေနဲ့ပတ်သက်ပြီးလာမပြနဲ့ပြည်သူပြည်သားတွေအားလုံးစိတ်ဝင်စားအခုတရက်ကလည်းကိုဘိုင်းတကောဖနှက်တော့ဝယ်တယ်အများကြီးဝယ်ပါတယ်ဆိုပြီးတော့မှလုပ်တယ်အဲ့ဒီဖနှက်ဆက်ရောကအာရန်ကုန်မှာအကြမ်းတ်စစ်ကောင်စီအတိုင်းဝိုင်းဘက်ကနေထောင်ထားတဲ့ဖနှက်ဆက်အဲ့ဒီဖနှက်ဆက်ရောကအရင်တော့ဒီတော့နိုင်ငံเจ้า export တွေပါတင်တာတွေပါလုပ်တယ်နောက်ပိုင်းမှာအကြမ်းတ်စစ်ကောင်စီရဲ့နဲ့ပတ်သက်တဲ့စီဝိုင်းပိတ်ဆို့မှုတွေကြောင့်နိုင်ငံเจ้าပို့လို့မရတာအဲ့တော့မြန်မာဈေးကွက်ကိုသူပြန်ထောက်တယ်အရင်တော့မြန်မာဈေးကွက်မှာตัวမြန်မာပလာဇာမှာလည်းဆိုင်ရှိတယ်။နောက်အဲဆိုင်တော်တော်များများရှိပါတယ်။เนาะအများကြီးရှိတယ်။အဲ့ဒါအချမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့စက်ရုံတွေကထွက်လာတဲ့ဖနက်စတီဖြစ်တယ်။เนาะအဲ့ဒီရဲ့စက်ရုံနဲ့ပတ်သက်တဲ့ပိုင်ရှင်တွေအားစကျွန်တော်တို့အားလုံးပုံပြပေးလို့ရတယ်။နမယအားစအဲ့တော့ကိုအချမ်းမက်စစ်ကိုပိုင်တကွတို့ဘယ်လမ်းတွေရွှေ့နေတယ်လဲ၊ဘာတွေလုပ်နေတယ်လဲ။အဲပြောရင်တော့စာချုပ်တွေရုပ်သိမ်းလိုက်ပါပြီပေါ့။စာချုပ်တွေရုပ်သိမ်းလိုက်ပါပြီလို့ဘာလို့ညာလို့ဒါပေမဲ့ပပလေးနဲ့နှွားနေတဲ့အကွက်တေးကြည့်မကောင်းပါဘူးဒါနိုင်ငံကြီးဖြစ်တဲ့အတွက်ကြောင့်ပြည်သူကတော့ထောက်ပြပိုင်ခွင့်ရှိပါတယ်ထောက်ပြပိုင်ခွင့်ရှိတယ်ဒါနိုင်ငံကြီးထောက်ပြပိုင်ခွင့်ရှိတယ်နောက်မြန်မာနိုင်ငံမှာအရင်ရအားလုံးကပြည်သူရဲ့ပြောဆိုမှုအုတ်ထဲမှုအောက်မှာပဲရှိရမှာပြည်သူမကြိုက်နဲ့တန့်ရင်ပြောမယ်ပြည်သူဒါသည်အမြင်မတင့်တော်ရင်ပြောမယ်အဲ့ဒါမှသာလေမြန်မာနိုင်ငံတကယ်စစ်မှန်တဲ့ Federal Democracy ဘက်ကိုပြောင်းသွားမှာ Federal Democracy ဘက်နောက်ပြည်သူဘက်ကအမှန်တရားထွက်လာမှာဒီအချိန်မှာကျွန်တော်တို့ကိုပိုင်းတကွနာမည်ကျော်ကြားနာလို့ဘာလို့ညာလို့ကဘလာဘာကြီးဝဲတာအဲ့ဒါကိုကြည်နေရမယ်အချိန်မဟုတ်ဘူးအဲ့တော့အုံနောက်မှာကျွန်တော်တို့ကတည်တည်တတ်တတ်လေးတွေ့ရမှာတခုကမြန်မာနိုင်ငံရဲ့အနာဂတ်ကိုတွေ့ရမှာမြန်မာနိုင်ငံရဲ့ပြည်သူပြည်သားတွေဘဝတွေကိုတွေ့ရမှာငါတော်တော်များများကကိုပိုင်ဒီကုန်းလို့ပြောလိုက်ပြီးဆိုတာနဲ့တော်တော်များများကထမိမိဟိမိတော့ကြည့်ထမိမိဟိမိတော့ပြီးတော့မှငန်းเนาะ
မိန်းကလေးတွေတော်တော်များများစိုးပါတယ်အဲ့တော့စဉ်းစားလေအုံနောက်တွေစဉ်းစားလေအနာဂတ်ကိုကြည့်လေမြန်မာနိုင်ငံရဲ့အနာဂတ်ကိုကြည့်လေနော်မြန်မာနိုင်ငံရဲ့အနာဂတ်ကိုကြည့်မြန်မာနိုင်ငံရဲ့ရှေ့ကိုကြည့်နော်အော်မပြောလို့မရတော့အခုအကြမ်းဖက်စစ်ကောင်စီကသူကစီးပွားမြန်မာနိုင်ငံပြည်တွင်းထဲမှာပြတ်သွားတယ်ပြည်တွင်းထဲမှာပြတ်သွားတဲ့စီးပွားဈေးကွက်တွေကိုသူကပြန်ပြီးခြေကုပ်ယူဖို့အတွက်သူအငြင်းမျိုးပြန်စူးစမ်းနေတာပြန်စူးစမ်းနေတာပြန်စူးစမ်းနေဘလို့မှထူထောင်လို့မရတော့အကြမ်းဖက်စစ်ကောင်စီကဒီသူ့ရဲ့ပျက်စီးသွားတဲ့ပြည်တွင်းဈေးကွက်တွေကိုသူပြန်ဖောက်နေတယ်သူ့ရဲ့ဈေးကွက်ပြက်စီးသွားတဲ့ပြည်တွင်းဈေးကွက်တွေကိုပြန်ဖောက်တဲ့အခါမှာဒီလိုစပွန်ဆာပတ်စံနဲ့ပြစ်ပေါက်ပြီးတော့ခိုင်းလို့ရတဲ့ပုံကိုယ်တွေကိုခိုင်းတာပြက်ပန်တယ်တရုတ်ဆောင်လောကဆိုတာပတ်စံနဲ့ပြစ်ပေါက်လမ်းရပြီကြိုက်တာအကုန်ခိုင်းအကုန်လုပ်တာအဲ့တော့တရုတ်ဆောင်တော့တရုတ်ဆောင်ပေါ့ပြည်သူချစ်တဲ့တရုတ်ဆောင်ဖြစ်ဖို့တော့အရေးကြီးတာပေါ့ပြည်သူမျက်နှာလေးကြည့်ပါဒီပတ်စံတွေကိုငါတို့တွေယူသင့်တယ်လားမယူသင့်ဘူးလားနော်အကြမ်းဖက်စစ်ကောင်စီကသူတို့ပတ်စံပေးပြီးသွားလို့ရှိရင်အသေးချုပ်တာနော်သူတို့ရဲ့ခွင်ထဲသာရောက်သွားလို့ရှိရင်ခင်ဗျခေါင်းထောင်ဖို့မစဉ်းစားနဲ့အဲ့တော့ကိုပိုင်တကွန်တို့တည်လဲကိုရှိမှရောက်လာတဲ့ပတ်စံတွေဒီစကားဆရဲ့သွေးဆုံးငွေတွေလားပြီးသူလူလူစီကနေပြီးတော့မှလာတဲ့မေတ္တာတရားတကယ်စစ်မှန်တဲ့ပတ်စံတွေလားစကားဆရတော့မတရားသောပတ်စံတွေကိုသူကတိမ့်ပိုက်ထားတာဖြစ်တဲ့တကြောင်ကိုပိုင်တခုနို့ကိုဝုံကရဟန်းကနဲ့အယောအစားတစ်ခုနေနေတော့ပေးနိုင်ပါလေမပေးနိုင်ဘူးဆိုတာဘာမှမရှိဘူးနော်မပေးနိုင်ဘူးဆိုတာဘာမှမရှိဘူးတန်နိုင်ငံကြီးမကောင်းဘူးလှဲ့စားမှုလို့ခေါ်တယ်ဒီတရုတ်ဆောင်นี่အဲကျွန်တော်တို့ကမှတ်ထားတယ်တောက်လျှောက်တရုတ်ဆောင်တွေဘယ်ခြေလှမ်းသွားမလဲ?ဘာတွေလုပ်မလဲ?တရုတ်ဆောင်တွေလည်းဒါကိုယ့်ရဲ့ပြည်သူလူထုရဲ့ကလေးလေးလူပဲ။နော်။ဘာဆိုပြည်သူကမွေးထားတာလေ။ပြည်သူကမွေးထားတာဝမ်းနဲ့လွယ်ပြီးပူတူတူလေး။ဝမ်းနဲ့လွယ်ပြီးပူတူတူလေးမွေးထုတ်ထားတာလေ။ချစ်လွန်လို့ဟုတ်တယ်မလား?မလေး။အသားမီးမလား?လက်လက်ဖွေးမီးမလား?ဘာမီးမလား?ညာမီးမလား?ပြည်သူလူထုအဲ့လိုချစ်ထားတာလေ။ချစ်လွန်လို့ရင်ခွင်ထဲနှလုံးသားထဲထည့်ထားတာမဟုတ်ဘူးလား?ပြည်သူလူထုတော်တော်ကြည့်နေတယ်။ဒါပေမဲ့ဟိုမျက်စိစလုံးကံပြီးချစ်တာတော့မဟုတ်ပါဘူး။သားသမီးကိုချစ်တဲ့အခါမှာတချို့တည်းလျာတော့ကျွန်တော်တို့ထားပြီးပြောရမှာပဲ။ကိုချစ်တဲ့ဟာ။ဟုတ်တယ်မဟုတ်လား?ထပ်ပြောမှာ။အခုဒီကိစ္စတွေအားလုံးပြောဖို့ပြောရမှာ။ဟုတ်တာ။ကိုပိုင်ကွန်တို့ရဲ့လှုပ်ဆောင်မှုတွေအားလုံးအားလုံးတဖြည်းဖြည်းနဲ့ဘာတွေဖြစ်လာလဲဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီရဲ့အတိုင်းအဝိုင်းရဲ့ချုပ်ကန်မှုကိုခံနေရတယ်။အဲ့ဖနက်ဆိုင်ကြီးရဲ့နောက်ကွယ်ဆက်ရုံနေတော့ဆောင်းဆိုင်ကြည့်ပါလား။ကဲကိုပိုင်ကောဖနက်တွေအများကြီးလာဝဲသွားပါလေလို့။ဘာလို့ညာလို့အဲ့ဖနက်ဆက်ရုံရဲ့တီနီယာနဲ့လိမ့်စာသွားဆောင်းဆိုင်ကြည့်ပါလား။ဘယ်အတိုင်းဝိုင်းရလဲ။ဘယ်ပုံကူရလဲ။နော်။နောက်ကွယ်မှာကပါလေ။အယောအစားလို့ခေါ်တယ်။အယောအစားလို့ခေါ်တယ်။ကျွန်တော်တို့ရှေ့မှာအများကြီးကျွန်တော်တို့ကြုံခဲ့ပြီးပြီ။အယောအစားလို့ခေါ်တယ်။ဒီအကြောင်းนี่အားလုံးကိုနာမည်ကြီးတရုတ်ဆောင်တွေတော်တော်များများသိပါလိမ့်မယ်။တော့ကျွန်တော်တို့ထက်သူတို့ပိုသိမယ်။ဟိုချိန်မဲ့ခြောက်ခြောက်ဘာပဲလုပ်လို့လीဒီအချိန်မှာပြည်သူမျက်နှာပြန်ကြည့်ရမှာလीအကြမ်းဖက်စစ်ကောင်စီကနောက်ထပ်တစ်နှစ်သူကအချိန်ထပ်ဆွဲထားတယ်။နောက်ထပ်တစ်နှစ်နောက်ထပ်တစ်နှစ်အချိန်ထပ်ဆွဲထားတယ်။နောက်ထပ်တစ်နှစ်ကိုသူကအချိန်ထပ်ဆွဲထားတာဖြစ်တဲ့အတွက်ကြောင့်အာဆီယံကဘယ်သူမှမယုံအောင်။နော်အခုလောလောဆယ်ကအာဆီယံနည်းနည်းသူကအမြင်တွေကွဲလာတဲ့အပိုင်းပဲရှိသေးတယ်။အာဆီယံကဘယ်သူမှမယုံရသေးဘူး။အခုနောက်တဲ့နောက်တဲ့2023မှာဆိုလို့ရှိရင်အင်ဒိုတဲ့။အင်ဒိုဆိုတာဒါကျွန်တော်တို့ပြန်ကြည့်ရတယ်။အဲ့တော့အချမ်းမက်စစ်ကောင်စီကသူကအာနာရှင်တွေကဒီအာဆီယံနဲ့သူတို့တွားနေတာ哦။အာဆီယံမှာအာဆီယံအပြည့်လည်းအသက်ရှူလမ်းကြောင်းကတွားနေရဲဆိုတဲ့အခါကျတော့ကျွန်တော်တို့ရဒီအချမ်းမက်စစ်ကောင်စီကနောက်တဲ့တစ်နှစ်လောက်ကိုအသက်ရှူဖို့တော့ plan နေနေရှိသေးတယ်။ကျွန်တော်တို့ရဲ့လမ်းကြောင်းကဘာလို့သွားနေရလဲ?တော်လန်ကြီးအကြမ်းဖက်စစ်ကောင်စီကိုအမြင့်ပြတ်ဖြုတ်ရေးနော်အကြမ်းဖက်စစ်ကောင်စီနဲ့ပူပေါင်းရေးမဟုတ်ဘူးဒီအကြမ်းဖက်စစ်ကောင်စီအတော်ဝန်ကစပွန်ဆာပေးတဲ့ဟာတွေနဲ့လူရဲ့ဘဝကိုပြောင်းတောင်းတောင်းသွားပြီးတော့နေပြဖို့မဟုတ်ဘူး
ဝေမရှားဘူးပြည်သူလူထုသာချက်မှန်မှန်ကန်ကန်ချက်တိတ်တိတ်ကြကြချက်ပြည်သူလူထုစီကလာတဲ့ခမင်းတနက်အင်မတန်တောင်းမှုရှိရဲ့အကြမ်းဖက်စစ်ကောင်စီဘက်ကလာတဲ့အလုံးအရင်းတွေအားလုံးကတာယာမှုခဏပဲတာယာမှုခဏပဲတာယာမှုခဏပဲနော်တာယာမှုခဏပဲအဲ့တော့ကျွန်တော်တို့တွေကဘာလုပ်မလဲသတိထားရတော့ပါလေကြောက်မပြောမပြောမပြောဆိုအဲ့ဘတ်6တန်းကိစ္စလေးဟို page မှာတွေးလိုက်ဒီ page မှာတွေးလိုက်ဘာ page အုံနောက်မရှိတဲ့သူတွေယုံမယ်အုံနောက်မရှိတဲ့သူတွေယုံမယ်ကျွန်တော်တို့ကဘာကိုကြည့်ရမှာလဲဆိုလို့ရှိရင်တဘာဝကြကြမြင်တဘာဝကြကြတွေးပြေဆောင်လောကဆိုတာစပုံစားနဲ့တွားတာစပုံစားနဲ့တွားတာအဲ့ဒီစပုံစားကပြည်သူဖြစ်ဖို့အရေးကြီးတယ်ပြည်သူရဲ့စပုံစားစစ်စစ်နဲ့ပဲတွားပါပြည်သူလူထုရဲ့အပိမှုအစစ်နဲ့ပဲတွားပါငွေအရန်ကိုဒီအချိန်မှာအကြမ်းစစ်ကောင်စီကသူ့ရဲ့ငွေမဲတွေကိုသူကြိုက်တယ်လို့တုံးပါသူဖြုံးပါအဲ့တော့ဒီတိဥဆောင်အတိုင်းဝိုင်းအားလုံးငွေမဲတွေနဲ့ပြစ်ပေါက်ခံနေရတဲ့အချိန်ပဲအခုကျွန်တော်အမှန်တိုင်းပဲပြောပြကိုပိုင်ကငွေမဲတွေနဲ့ပြစ်ပေါက်ခံနေရတာပဲငွေမဲတွေနဲ့ငွေဖြူတွေမနဲ့မဟုတ်နော်ငွေမဲတွေနဲ့ပြစ်ပေါက်ခံနေရတာပဲအဲ့ဒီအောက်မှာ no ထိုင်းမှာကတိဥဆောင်တယောက်ကြော်ညာတိဥဆောင်တယောက်ဆိုလို့ချင်းသူရဲ့တတ်မှတ်ထားတဲ့ဂျီနိုရှိတယ်ဘတ်3တိန်ခွဲကျောင်းညာတခုဆိုလို့ချင်းဘတ်3သိန်းခွဲရှိမယ်ဘတ်3သိန်းခွဲရှိမယ်ဘတ်2သိန်းရှိမယ်အဲ့လိုမျိုးတွေနဲ့တတ်မှတ်ပြီးတော့မှဒီမှာသူတို့ရဲ့တတ်မှတ်ထားတဲ့ဈေးနှုန်းအတိုင်းတရုပ်ဆောင်တယ်နောက်ပြမတိတိကျကျရှိတယ်ပရိသတ်တွေကိုဒါရှင်းပြတယ်ဒီလိုရှိတယ်မြန်မာနိုင်ငံဒီတော်လိုင်းအချင်းဖြစ်ပါတယ်နောက်ပြမမြန်မာနိုင်ငံဒီအကြမ်းဖက်စစ်ကောင်စီကိုတော်လှန်နေရတဲ့အချိန်ဖြစ်ပါတယ်အမြင့်ဖြတ်ရတဲ့အချိန်ဖြစ်ပါတယ်အကြမ်းဖက်စစ်ကောင်စီအတိုင်းဝန်ကထမင်းကျွေးမှပဲထမင်းစားတော့မယ်ဆိုလို့ရှိရင်တော့အပိဓာဘတ်ပြောင်းလိုက်တော့ပြည်သူလူထုကိုမငိုပြနဲ့တော့ပြည်သူလူထုကိုမငိုပြနဲ့နော်ပြည်သူလူထုကိုမလွမ်းပြနဲ့တော့ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာကကိုပြည်သူလူထုကတိကနဲ့ဆိုအကောင်တည်နေတယ်ဖြစ်ဖြစ်တယ်။တိကနဲ့ဆိုလို့ရှိရင်အကောင်လုံးတည်ကြွနေဖြစ်ဖြစ်တယ်။ပြည်သူလူထုကိုလိန်လို့မရဘူး၊ညာလို့မရဘူး။ပြီးတော့ပြည်သူလူကဒီအချိန်မှာပြည်သူလူထုအချင်းချင်းကိုကယ်နေရတဲ့အချိန်။ပြည်သူဒီအချိန်ဒီပါလေပြည်သူလူထုအချင်းချင်းပြန်ကယ်နေရတဲ့အချိန်။အသက်လှုပ်ပြီးတော့မှပြန်ကယ်နေရတဲ့အချိန်။ပြည်သူလူထုအချင်းချင်းကိုအသက်ဘေးလို့ရကိုပို့ပေးနေရတဲ့အချိန်။ပြည်သူလူထုအချင်းချင်းကိုဘေးကင်းရာကိုပို့နေရတဲ့အချိန်မိုးတဲလေတဲမုန်တိုင်းကြီးအခက်ခဲတွေအကြက်တွေတွေအမျိုးမျိုးခြားတဲ့ကနေပြီးတော့မှဆက်ကဆန်အကြမ်းဖက်စစ်ကောင်စီရဲ့လက်အောက်ကနေပြီးတော့မှပြည်သူလူထုအချင်းချင်းကိုတယောက်နဲ့တယောက်တူနဲ့တူဂျော်ပိုးပြီးတော့မှဘေးလွတ်ကင်းရာကိုပို့ဆောင်ပေးနေရတဲ့အချိန်ပြည်သူမှပြည်သူဥဆောင်နေရတဲ့အချိန်ပြည်သူမှပြည်သူရွေးချယ်မှုတွေကိုလမ်းပြနေရတဲ့အချိန်အဲ့တော့ပြည်သူလူထုကဆုံးဖြတ်မှုတွေအများကြီးချနေရတဲ့အချိန်ပြည်သူလူထုကမြန်မာနိုင်ငံအနာဂတ်တော့ကိုအများကြီးဆုံးဖြတ်ချက်တွေကိုအချိန်တိုင်းချနေရတဲ့အချိန်အဲ့လိုဆုံးဖြတ်ချက်တွေကိုအာရုံလွဲပြောက်မှုတွေကိုအကြမ်းစစ်ကောင်စီကလုပ်ပါတယ်အခုလောလောဆယ်ကတော့ကိုပိုင်တကွန်ကတော့ကောင်းကောင်းစပက်ရှယ်ပဲပဲနေနေကိုအသုံးချခံတယ်စပက်ရှယ်ကိုအသုံးချခံနေရတယ်ဖိတာပဲအဲ့တော့တေးဥဆောင်တွေတော်များများပေါ့နော်တော်တော်များများရှိပါတယ်အကြမ်းဖက်စစ်ကောင်စီရဲ့ရုပ်သေးရုပ်ကျိုးဆွဲရအကြမ်းဖက်စစ်ကောင်စီကတော့ပတ်စံပေးတာလေအဲ့ပတ်စံတိုင်းလုပ်ပါဘယ်လောက်လိုချင်တာလဲအယောစားအယောစားနဲ့တွားဘာဖြစ်ချင်လဲဘာလုပ်ချင်လဲအယောစားအဲ့ဒီဘဝအဲ့ဒါပြည်သူလူထုကလာတဲ့ဘဝမှာမဟုတ်တာပြည်သူလူထုစီကနေလာတဲ့စစ်မှန်တဲ့ကျိုးဘဝချမ်းသာမှုအစစ်မှန်မဟုတ်ဘူး
စကားစားရှိရလာတဲ့အရာတွေမှန်သမျှငွေမဲတွေဖြစ်တယ်။ငွေမဲတွေအကြမ်းစစ်ကောင်စီကလည်းသူနဲ့ပတ်သက်တဲ့ငွေမဲတွေကိုသူပြန်သွားမှမနှမျောဘူး။မနှမျောဘူး။မနှမျောဘူး။ငွေမဲတွေဖြစ်တယ်။စကားစားဘက်ကလူတွေအလုံးကပူပေါင်းပြီးတော့မှသူတို့ငွေမဲနဲ့ကျင်းနေကြတယ်။ပူပေါင်းပြီးတော့မှငွေမဲနဲ့ဘဝကိုဖျက်ဆီးကြတယ်။အဲ့ဒီအဲ့လိုမျိုးလေးအဲ့ဒီငွေမဲတွေအားလုံးကိုသူတို့ကအသုံးချဖို့အတွက်လိုက်ရှာတဲ့အခါမှာဟာငါစပွန်ဆာကြီးရလိုက်တာဆိုပြီးတော့ပြောမနေနဲ့အဲ့ဒီဘတ်6တန်းကဘလို့ငွေအမျိုးအစားလဲဘလို့ပုံစံလဲဘယ်အတိုင်းဝိုင်းနဲ့ဆက်နွယ်မှုရှိတယ်လဲအဲ့ဒါနဲ့စဉ်းစားလိုက်ပြည်သူနဲ့မှပတ်သက်လို့ရှိရင်တော့တစ်စက်မှတော့မကိုင်းနဲ့အရန်ယွန်စရာကောင်းတယ်တစ်စက်မှဘလောက်ကြီးပဲတန်ဖို့ပဲရှိရှိနော်ယွန်စရာကောင်းတယ်အဲ့ဒါအဲ့တော့မင်းသူ့နေရာမှာဝင်ကြည့်ပါလားတဲ့တချို့ကောင်မလေးတွေကတချို့ကောင်လေးတွေကလာပြောကြတယ်ရွာလုံးကျမီးရှို့ခံနေရတဲ့သူတွေရဲ့နေရာမှာခင်ဗျားဝင်ကြည့်ပြီးသွားပြီလားရွာလုံးကျမီးရှို့ခံနေရတဲ့သူတွေရဲ့နေရာမှာခင်ဗျားဝင်ကြည့်ပြီးသွားပြီလားရွာလုံးကျရွာလုံးကျတေးဥဆောင်တောင်းအင်မတန်ကောင်းနေအစ်စေးပဲပြက်တယ်ဆိုရင်အဲ့လိုပြက်လာတေးဥဆောင်တောင်းအင်မတန်ပြက်တာလှဲတော်မကြည့်ဘူးမချစ်သူဝေတို့လှဲတော်မကြည့်ဘူးအကြမ်းစစ်ကောင်စီကသူဖမ်းချုပ်ထားတဲ့လူတွေကိုသူကအယောအဆနဲ့ပွဲပြန်ထုတ်နေရနော်ပြန်ပြီးပြည်သူလူထုကိုသူပြန်တိုက်ခိုင်းနေတာမလိမ့်တပတ်နဲ့လှဲ့မကြည့်ဦးတေးဆောင်တာလိုဝမ်းလှဲ့မကြည့်အစ်စီပဲတီတီညီညီမဲ့သွားနေစင်သားလေးခင်ဗျားတို့လာပြောလို့ရတယ်အယောအစားစကားစားစီစဉ်ပေးသည်များအရာတွေအလုံးအယောအစားနော်ညဝင်းတို့နေအောင်တို့ကြီးလိုက်ပါလေဟုတ်ပါလေညဝင်းတို့နေအောင်တို့ကြီးလိုက်ပါမိတန်းတို့ကြီးလိုက်ပါမမမြအောင်တို့ကြီးလိုက်ပါစိုးမြတ်သူစားတို့ကြီးလိုက်ပါဘာလူလုံးကြောင်တော့လဲအခုမျိုးဆက်တက်တဲ့နိုင်ငံတကာထူပေါင်းနိုင်တဲ့တရုတ်ဆောင်တွေအများကြီးရှိတယ်နိုင်ငံတကာဖောက်ထွက်နိုင်တဲ့သူတွေအများကြီးရှိတယ်စကားစားရဲ့ supporting ပါမနိုင်ငံတကာထွက်ဖောက်ထွက်နိုင်ငံတကာမှာမျက်နှာရမ်းတဲ့ပုံစံမျိုးဖြစ်မယ်ဆိုလို့ရှင်တော့ကျွန်တော်တို့ကတော့ပြောပြီးစကားဆိုင်ရဲ့ support တင်းနေပါမှပဲနိုင်ငံတကာပုံပြီးထောက်ဖို့အတွက်လှုပ်လာမယ်ဆိုလို့ရှင်တော့ပြောမှာအခုကိုပိုင်းကအဲ့ဒီခြေလမ်းကြီးပြင်နေတာပဲအဲ့ဒီခြေလမ်းကြီးကိုလှုပ်နေတာပဲအဲ့ဒီခြေလမ်းကြီးကိုစနေတာပဲအဲ့တော့ဘလို့ပဲပြောပါဘလို့ပဲပြောအတိအစိတ်တက်ပြက်ပြားဖို့ပဲတချို့တရုတ်ဆောင်တွေဒီချိန်မှာဘာမှမလုပ်ဘူးတိုင်းမှာမရှိတဲ့တရုတ်ဆောင်တွေလည်းရှိပါတယ်မြန်မာနိုင်ငံမှာရှိပါတယ်ဘာမှမလုပ်ဘူးတချို့ driver တွေလည်းရှိတယ်ဘာမှမလုပ်ဘူးဒီချိန်မှာပြည်သူလူထုအချင်းချင်းကဲတင်နေတဲ့အချိန်ဒီချိန်မှာပြည်သူလူထုအချင်းချင်းမိုးတဲ့လေထဲမှာကဲတင်ရေးလုပ်နေတဲ့အချိန်နော်အဲတော့ခံစားနေလိုက်ကျွန်တော်တို့မခံစားနိုင်ပေးနိုင်ဘူးအရင်ချစ်နေတယ်ဆိုလို့တော့ခံစားပေးလိုက်ခင်ဗျားတို့အခုကိုပိုင်ကိုဘက်မှာအရန်ခန်းစားနေပါလေဆိုတဲ့ပုံကိုခင်ဗျားတို့မနေ့ကတညလုံးရောရွာလေးမိရှုခန့်နေရတဲ့ရွာလေးရဲ့ရွာသူရွာသားတွေရဲ့မိသားစုတွေအတွက်ခင်ဗျားတို့စဉ်းစားဘူးလားစဉ်းစားဘူးလားထောက်လျှောက်ရှုခန့်နေရတဲ့မိသားစုတွေဖြက်စီးခန့်နေရတဲ့မိသားစုတွေစဉ်းစားဘူးလားအရန်တနာနေလားအကြမ်းစစ်ကောင်စီက supporting ပန်လာတဲ့သူမှတည်းဘယ်သူမှတနာစရာမလိုဘူးအကြမ်းမဆစ်ကောင်စီကိုမိတွေ့ပြီးတော့မှအကြမ်းမဆစ်ကောင်စီရဲ့နှာခေါင်းပေါက်နဲ့အသက်ရှူမှ
ဟာဒီတရုပ်ဆောင်ကောင်းတယောက်ဖြစ်လာမယ်ဆိုတော့တွေးကောရှိလာလို့ရှိရင်တော့ပြောမှာပြည်သူလူထုရဲ့ဝင်လေထွက်လေနဲ့အသက်ရှင်လာတာပြည်သူလူထုရဲ့ဝင်လေထွက်လေနဲ့ပဲသွားဖို့အရေးကြီးတယ်အကြမ်းမဆစ်ကောင်စီနှာခေါင်းပေါက်နဲ့လာပြီးတော့မှအသက်မရှူပြနဲ့အကြမ်းမဆစ်ကောင်စီရဲ့သွေးဆုံးငွေတွေနဲ့လာပြီးတော့မှပြည်သူလူထုကိုလာပြီးတော့မှဘာမှမပြနဲ့အပေါ်ရမကြည့်နဲ့ရေပေါ်စီမကြည့်နဲ့ရေပေါ်စီမကြည့်နဲ့ရေပေါ်စီမကြည့်နဲ့ခင်ဗျားတို့အမျိုးသမီးတော်တော်များများခင်ဗျားတို့နှာဘူးထားမယ်ဆိုလို့ရှိရင်လေတခါနဲ့မိုင်းရမ်းသွားရင်တော့ sorry ရေပေါ်စီနှာဘူးမထားနဲ့တိုင်းပြည်ရဲ့အနာဂတ်အတွက်ကိုယ့်ရဲ့နှာခေါင်းလေးနည်းနည်းပါးပါးချုပ်တင်ကြကိုယ့်ရဲ့အိမ်ကြီးတိတ်ခါလို့နည်းနည်းချုပ်ထင်းကြအောင်ဘာမှမီးမလောင်ဘူးဘာမှဟိုဘာမှမဖြစ်တဲ့သူကြတော့ရင်ထဲမှာတုံလိုက်တာတုံလိုက်တာအေးဟိုမှာရွာတွေမီးရှို့ခံနေရတဲ့အိမ်လုံးကျပြာကြတယ်အများကြီးနော်အများကြီးပဲအထင်လွဲတာမဟုတ်ဘူးပြောတဲ့ပြောထိုက်တဲ့ဟာကိုပြောမှရတော့မှာအဲ့လိုပြောမှလည်းသူ့ကိုကြိုးကင်ထားတဲ့ကောင်တွေအားလုံးကသတိပို့ထားရမယ်ကျွန်တော်ပိုင်နဂုံကိုတိုက်ခိုက်နေရမှာမဟုတ်ဘူးပိုင်နဂုံရဲ့နောက်ကွယ်မှာကြိုးကင်ထားတဲ့ကောင်တွေဒီလိုဒူလိုတွေရှိတယ်ဆိုတာချပြနေတာကြိုးကင်ခံရတယ်ပဲထားပါဦးအဲ့ဒီကြိုးကင်ခံရတဲ့ပုံကိုယ်တွေကိုဖော်ဖို့အတွက်ကကျွန်တော်တို့ပြည်သူလူထုတာဝန်ပဲအဲ့ဒီကိစ္စတွေကြတော့ခင်ဗျားတို့နှာခေါင်းသမားတွေမဖော်တော့ဘူး။နှာဘူးသမားတွေမဖော်တော့ဘူး။ခင်ဗျားတို့ပိုင်းကွန်ချစ်တယ်ဆိုလို့ရှိရင်ပိုင်းကွန်ရဲ့နောက်ွက်မှာကြိုးကင်ထားတဲ့စကားစားတွေကိုခင်ဗျားတို့မုံရမယ်။ပိုင်းကွန်ကိုခင်ဗျားတို့ချစ်တယ်။ပိုင်းကွန်ကိုတကယ်ပဲအရန်အသေးဆွဲပါတယ်ဆိုလို့ရှိရင်ပိုင်းကွန်ရဲ့နောက်ွက်မှာကြိုးကင်ထားတဲ့စကားစားသမားတွေကိုခင်ဗျားတို့တွေအားလုံးကဖော်ထုတ်ပေးရမယ်။မဖော်ထုတ်ဘူးဆိုလို့ရှိရင်ပိုင်ကွင်ရဲ့အခြေအနေကဒီထက်ပိုပြီးတော့မှအသုံးချခံရဒီထက်ပိုပြီးတော့မှတိုင်းပြည်မှာပိုပြီးတော့မှသူဒီအသုံးချခံတကယ်ဆိုလို့ရှိရင်နိုင်ငံကြီးကောင်းကြီးနော်ရေဘေးပဲဖြစ်ဖြစ်မီးဘေးပဲဖြစ်ဖြစ်နမယ်ကြီးတရုတ်ဆောင်နဲ့အားလုံးအဲ့ဒီရွာတွေသွားပြီးတော့မှကူညီကြတာပဲနော်အားလုံးကဒီကယ်ဆယ်ရေးကိစ္စတွေအကောလုံးလောက်ကြတာပဲအဲ့လိုမျိုးလုတ်ပိုင်ကွင်ဒီအကြမ်းဖက်စစ်ကောင်စီကပြီးသလားပေးတလားပေးတလားကျွန်တော်ခင်ဗျားတို့တာဝန်ယူရဲလားတာဝန်ခံရဲလားဆိုတဲ့စကားနဲ့လားစိန်ခေါ်မနေနဲ့မြန်မာနိုင်ငံမှာဘာဖြစ်တယ်လဲဆိုတဲ့အရာတွေအားလုံးကအကောလုံးပြည်သူလူထုကဒီချိန်မှာတီးကျွမ်းနေတဲ့အချိန်စိတ်မခေါ်နဲ့မြန်မာနိုင်ငံဆိုတာခင်ဗျားတို့အုံနောက်မရှိတဲ့အတိုင်းဝိုင်းနေလို့ပြည်သူလူထုကိုလိန်ညာလို့ရမယ်များထင်နေသလားလိန်ညာလို့ရမယ်များထင်နေသလား No လိန်ညာလို့မရဘူးဂျင်းထဲလို့ရမယ်များထင်နေသလားဂျင်းထဲလို့မရဘူးဒီဖက်နယ်လေးလှလိုက်တာလာဝယ်ပါတယ်ဘာညာဖြစ်ပါလဲဆိုတော့အတန်းရှင်းသွားပြီလေဘယ်လိုခါလို့ချစ်တယ်ဆိုလို့ရှိရင်အဲ့ဒီဖက်နယ်ရဲ့စိတ်ဝင်ဘယ်အတန်းဝင်ရလဲဘယ်သူတွေရှိတာလဲပြောတော့ဘွိုင်းကောင်လောက်ပါလေဆိုဘွိုင်းကောင်လောက်ပါလေဆိုစကားစားနဲ့ပတ်သက်တဲ့အရာတွေကိုခင်ဗျားတို့ဘွိုင်းကောင်လောက်ပါလေဆိုရန်ကုန်မြို့မှာလေမဝယ်ဘူးတဲ့အဲ့ဒီကိုပိုင်းကွန်ဖနက်ဝယ်တဲ့ဟာအမြမပလာဇာမှာတော့ဖွင့်ထားလိုက်ပြီပြောတော့ဘွိုင်းကောင်လုတ်ပါလေဆိုဘွိုင်းကောင်လုတ်ပါလေဆိုဘာလီလာနာနေလဲမသိဘူးဒီမှာတယောက်ကဟဲ့ငါပြောနေတာပိုင်းကွန်ပြောနေတာမင်းဟုတ်မဟုတ်နားမလဲဘူးလားနာနေလားနာနေလားနည်းနည်းပါးပါးမင်းတို့ပြောလာအောင်မယ်ရွာတွေမီးရှို့ခံရတဲ့ရွာသူရွာသားတွေဘက်ကလည်းနည်းနည်းနာပေးအောင်အသေးတပ်ဖြတ်ခံရတဲ့ရွာသူရွာသားတွေဘက်ကလည်းနည်းနည်းနာပေးအောင်ကြားလားစာလင်းဆိုတဲ့ကောင်အုံနောက်မရှိတဲ့ကောင်တခါလဲပြောလိုက်အောင်မယ်မင်းအရန်နာတယ်ဆိုလို့ရှိရင်လေနည်းနည်းပါးပါးရွာတွေမီးရှို့ခံရတဲ့လူတွေတပ်ဖြတ်ခံရတဲ့သူတွေသူတို့တော့ကိုလည်းနည်းနည်းနာပေးအောင်
ဟုတ်ပြီလားအဲ့တော့ပိုင်းတစ်ခုမှမိသားစုရှိတယ်အေးရွာလေးမိရှို့လိုက်ခံရတဲ့သူတွေမှာမိသားစုမရှိဘူးပေါ့မိရှို့ခံလိုက်ရတဲ့မိသားစုတွေမှာမိသားစုမရှိဘူးလားမိသားစုမရှိဘူးလားအခုကြေးရွာသူကြေးရွာသားတွေနဲ့ပတ်သက်တဲ့သူတွေမှာမိသားစုမရှိဘူးလားမင်းတို့မိကုန်းနေကြိုက်တယ်လို့တိုက်ခဲငါဖြေပေးမယ်မိသားစုမရှိဘူးလားရွာသူရွာသားတွေမှာမိသားစုမရှိဘူးလားမိရှို့ခံလိုက်ရတဲ့သူတွေမှာမိသားစုမရှိဘူးလားဖြေလေမင်းတို့အုံတော့ဖြက်စီးခံရနေကောင်းပြီမင်းတို့ဖြက်စီးခံတဲ့စကားဆိုင်ရအုံတော့ဖြက်စီးခံရမှုအောက်မှာမင်းတို့ comment နေလာပြီးနေကြတာကဲကြိုက်တဲ့မိဘုံတက်လာခဲ့ငါတို့အဖြစ်ရှိတယ်ကဲပန်းတကူမှာမိသားစုရှိတယ်အေးရွာလေးမိအိမ်လုံးချုပ်မိဖြက်စီးခံရတဲ့သူတွေကကြနေပြီးတော့မှကြသူရသားတွေညတညတော့အိပ်စရာတော့မရှိဘူးအဲ့ဒါတွေကြတော့မိသားစုမရှိဘူးလားမိသားစုမရှိဘူးလားမိသားစုမရှိဘူးလားဒါလည်းပိုင်းကုံမနေတော့လူလို့ထင်တာလားပိုင်းကုံမဟမ်ရွာတွေမိချုပ်ခံရတယ်ပပဆက်ဆက်မိချုပ်ခံရတယ်အဲ့လိုမိချုပ်ခံရတဲ့အချိန်မှာ no sorry ပဲဟမ်အေးပိုင်းကုမမိသားစုလေမြန်မာတနိုင်ငံလုံးမှာပိုင်းကုမမိသားစုရှိတာလားမြန်မာတနိုင်ငံလုံးမှာကိုပိုင်းကုမတယောက်ပဲမိသားစုရှိနေရလားခုရွာသူရွာသားတွေအခုမိချုပ်ခံတဲ့ရွာသူရွာသားတွေဗီဒီယိုဖီးတွေတက်လာတယ်ဘယ်သူမှညာအိတ်မပြောဘူးစိတ်မကောင်းကြဘူးမိချုပ်တဲ့ရွာလုံးချုပ်ပဲပြာချချခံရတယ်အဲ့ဒီကိစ္စတွေနားလည်အောင်ကြိုးစားအဲ့ဒါအရေးကြီးတယ်ရွာလေးမိချုပ်ခံနေရတယ်ရွာလေးဖြက်စီးခံနေရတယ်အဲ့ဒီကိစ္စတွေအရေးကြီးတယ်လူတိုင်းမှာမိသားစုရှိတယ်ဒီချိန်မှာအရေးကြီးဆုံးကအဲ့ဒီမိသားစုတွေကိုကြီးဖို့အရေးကြီးတာဒီချိန်မှာဝမ်းနဲ့ကြေကွဲဖြစ်နေတဲ့လူတွေရဲ့မိသားစုကအရေးကြီးတာအဓိကနဲ့တာမများခွဲခြားတတ်ပါစေဒီချိန်ကာလသည်တော်လိုင်းကာလဖြစ်တဲ့အကြမ်းဆက်အာဏာရှင်ကိုအမြင့်ဖြစ်နေတဲ့ကာလဖြစ်တယ်။မင်းအယားကိုဟိုဟာဖြစ်နေလားမင်းအယားစွာနေလားဒီမှာချင်းတော့အယားကိုဆက်ဆက်လူခါပြီးလာပြီးတော့မှဒီမှာစမ်းလင်းဆိုတဲ့တယောက်ကလာပြီးတော့တောင်းချနေတယ်။ကဲစမ်းလင်းဆိုတဲ့အကောက်ပိုင်ရှင်ကိုကျွန်တော်တို့ဘလော့တင်လာမဘလော့တင်လာပြည်သူလူထုရဲ့ထောက်ခံမှုကိုကျွန်တော်တို့ယူမယ်ဗျာ။စမ်းလင်းဆိုတဲ့အကောင့်ပိုင်ရှင်ကိုကျွန်တော်တို့ဘလော့တင်သလားဘလော့တင်ဘူးလားကျွန်တော်တို့ထောက်ခံမှုယူမယ်ကျွန်တော်ရဲ့သဘောဆန္ဒကိုကျွန်တော်မယူသေးဘူးအဲ့တော့ဒီတရားကိုကျွန်တော်တို့ဘလော့တင်သလားဘလော့တင်ဘူးလားဆိုတာကျွန်တော်တို့အရင်ဆုံးယူအောင်ဒီအုံနောက်စောစောစီစီအုံနောက်ကြက်မပြည့်တဲ့ဒီစမ်းလင်းဆိုတဲ့တရားကိုကျွန်တော်တို့အတိုင်းဝိုင်းမှာလာပြီးတော့မှဥနေတဲ့တရားကိုဘလော့တင်သလားဘလော့တင်ဘူးလားကျွန်တော်တို့အားရေးပေးပါကျွန်တော်တို့ဒီမှာကြည့်ဘလော့တင်သလားမလားဒီလိုမျိုးဥကြောင်ကြောင်ဒီလိုမျိုးအုံနောက်မရှိတဲ့တယောက်ကိုဘလော့တင်တယ်လားမဘလော့တင်လားပြည်သူလူထုအဖြေပေးပါဒါဆိုကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တိုင်းကျွန်တော်တို့မသွားဘူးပြည်သူလူထုရဲ့ဆုံးဖြတ်ချက်ဒီအကောက်ပါရှင်ဒီစမ်းလင်းဆိုတဲ့အကောက်ပါရှင်ကိုကျွန်တော်တို့ဘလော့တင်တယ်လားမဘလော့တင်ဘူးလားကျွန်တော်တို့မှတ်ချက်ပေးပါဒါအတိမှတ်တမ်းမယ်လေမှတ်တမ်းမယ်ဘလော့တင်တယ်လားမဘလော့တင်ဘူးလားဒီအကောက်ပါရှင်ကိုမျက်စိနောက်တယ်ကြားလားစမ်းလင်းမင်းကိုမျက်စိနောက်တယ်ဘလော့လိုက်ပါတဲ့တခါလဲလာပြောပြီဘလော့လိုက်ပါတယ်လာပြောပြီဘယ်လိုလုပ်မလဲဘလော့ပါတဲ့ထိမှန်ဦးကညီညီနိုင်ရတယ်ဘလော့ပါတဲ့ကိုနိုင်ဝင်းဖေရလည်းဘလော့ပါတဲ့မြင်မြန်သာဘလော့လိုက်ပါတဲ့ကိုမြင့်ကပြောတယ်ဘလော့လိုက်တော့တဲ့မင်းကမမြင်ချင်ဘူးတဲ့မတ်မိုးစပယ်ကလည်းလာပြောတယ်ဘလော့လိုက်တဲ့ချွချွမားကလည်းလာပြောတယ်မင်းဘလော့လိုက်တော့တဲ့မထိမှန်ဦးကလည်းလာပြောတယ်ဘလော့လိုက်တဲ့မတ်ဆုစီကလည်းဘလော့လိုက်တဲ့မင်းဘာပြောချင်သေးလဲစမ်းလင်းဆိုတဲ့တယောက်ဘာပြောချင်သေးလဲကိုစော်လေးကလည်းပြောတယ်မင်းကဘလော့ပါတဲ့မနီလာကလည်းပြောတယ်မင်းကဘလော့လိုက်တဲ့ဟုတ်ပါပြောတာနော်ကျွန်တော်စစ်တမ်းယူလိုက်တာဟမ်ကဲကျင်းနေတယ်နော်တော့ပါလားဘလော့ပါတယ်ကိုမမောင်တို့ကကိုနေလင်းထူကလည်းဘလော့လိုက်ပါတဲ့မြ мян တာဘလော့ပြလိုက်ပါတဲ့ကဲမင်းဘာပြောချင်းသေးလဲစမ်းလင်းတွေ့ရနော်ဘလော့လိုက်ပါတဲ့
โอเคမောင်းထုတ်လိုက်ပါတဲ့ဘလို့လိုက်တော့တဲ့ရှင်းတယ်နော်တွေ့တယ်နော်အဲ့တော့အဲ့ဒါဒီအရေးကြီးပါတယ်အခုကဒါမပြောလို့မရတော့နိုင်ငံကြီးကကောင်းလာလို့ရှင်းအများကြီးကျွန်တော်တို့ပြည်သူအထွတ်ပေးခဲ့တဲ့ရုပ်ရှင်မင်းသားမင်းဒီမီမမေ့ပါဘူးဒါပေမဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့သွေးဆုံးငွေတွေနဲ့တော့ဟာဒီကျွန်တော်တို့ပြည်သူလူထုကိုပြန်ပြီးတော့မှစိုက်ဝါပေါ့နော်အကြမ်းဖက်စစ်ကောင်စီရဲ့စိုက်ဝါလုပ်ငန်းတွေမှာမပါဝင်ပါနဲ့နော်မပါဝင်ပါနဲ့အခုကိုပန်းဒီကွန်တို့လုပ်နေတဲ့ဟာတွေလောက်ွက်တွေအားလုံးကအမှုပညာပုံစံတော့ကိုပန်းဒီကွန်တို့အနေနဲ့မြင်ကောင်းမြင်လိုက်မယ်ဒါပေမဲ့ဒီရဲ့နောက်ကွယ်မှာအကြမ်းဖက်စစ်ကောင်စီတွေကကြိုးကန်ထားပါတယ်ကြိုးကန်ထားပါတယ်နော်ပြီးလို့ရှိရင်အကြမ်းဖက်စစ်ကောင်စီကသူတို့ရဲ့နဲ့လဲပြူသွားတဲ့လုပ်ငန်းတွေအများစုအတွက်ကိုဒါကိုပိုင်းနေကုန်လို့နဲ့ပြန်စားလိမ့်မယ်။ကြော်ညာကိစ္စလို့ဘာလို့ညာလို့အစားပေါ့နော်။တကယ်တော့ပြည်သူလူထုရဲ့လုပ်ငန်းတွေဘက်မှာပဲယက်တည်ပေးရမယ်။ပြည်သူလူထုနဲ့ပတ်သက်တဲ့ဟာတွေဘက်မှာအမှန်တရားဘက်မှာပဲယက်တည်ပေးရမယ်။အေးအကြမ်းဖက်စစ်ကောင်စီရဲ့လဲပြူသွားတဲ့လုပ်ငန်းစုတွေတော်တော်များများဖက်နှက်လုပ်ငန်းတွေရှိမယ်၊ထီးလုပ်ငန်းတွေရှိမယ်၊တို့မှလည်းစက်ရုံတွေရှိပါတယ်။ဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေစက်ရုံရှိတယ်ရှိတယ်အဲသူတို့ ਨੇ ပတ်သက်တဲ့သူတို့ရဲ့အတိုင်းဝိုင်းတဲ့ကိုဆက်ပြီးတော့မှလှုပ်ချင်တယ်ဆိုလို့ရှိရင်ဆက်ပြီးတော့မှသွားချင်တယ်ဆိုလို့ရှိရင်တော့ပြည်သူလူထုကတော့ဒီကိစ္စနေရတော့ဒီလိုလေးတွေရှိတယ်ဒီကိစ္စတွေတော့ဒီလိုရှိတယ်ဒါတွေကဒီလိုရှိတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့တွေကပြောမှဖြစ်ပါတယ်နော်အဲ့လိုမျိုးအဲ့တော့ပြောရတော့မှအဲ့ဒါကြောင့်မလို့အခုကျွန်တော်တို့ကဆက်ပြောပါပြီအဲ့တော့ဒီကိစ္စလေးတွေအားလုံးကဒီလိုမျိုးသွေးရောတာရောမှုကိစ္စမှုလေးမဟုတ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြောလာတာဖြစ်ပါတယ်အဲ့တော့ချစ်တာသာချစ်လေဒါပေမဲ့ပြည်သူလူထုထပ်ပုံမပူချစ်စရာအကြောင်းတော့မရှိဘူးခင်ဗျားတို့အရင်ချစ်တယ်โอเคကျွန်တော်တော့ပြည်သူလူထုထပ်ပုံပြီးတော့မှမချစ်နိုင်ဘူးချစ်တယ်ဘာကိစ္စနဲ့ချစ်တာလဲဘလို့ကိစ္စကြောင့်ချစ်နေရတာမြန်မာနိုင်ငံนี่ตายอ่ะนี่ลุฉิနေเลยဆိုလို့ရှင်တော့မဆိုးပါကောက်มาတယ်မြန်မာနိုင်ငံนี่မตายอ่ะပါဘူးမြန်မာပြည်သူပြည်သားတွေရဲ့ဘွားတွေဒီမตายอ่ะပါဘူးမြန်မာပြည်သူပြည်သားတွေရဲ့ဘွားတွေဒီစုပ်ပြတ်တက်နေပါတယ်ဘွားတွေမိชุခံနေရပါတယ်เนาะကိုယ့်ရကံရဖြစ်နေပါတယ်အဲ့လိုမျိုးဈိုင်းတယ်မှာအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့စပွန်ဆာတွေနဲ့လာပြီးတော့มาပြည်သူပြည်သားတွေကိုလာမပြပါနဲ့ယွန်းနေနောက်ပြီးတော့มาဒီအဲ့လိုမျိုးဟာတွေအားလုံးကြီးမကောင်းပါဘူးเนาะဘလောက်ကြီးပဲဖြစ်ဖြစ်ဘလို့ကြီးပဲဖြစ်ဖြစ်အထင်မကြီးပါဘူးเนาะနောက်ပြီးတော့မှဒီလိုကိစ္စတွေအားလုံးကအစကတည်းကခင်ဗျားတို့စကားဆနဲ့အားလုံးအဖွဲ့တွေအနောက်ကွယ်မှာကြိုးကန်ထားတဲ့ကောင်တွေရှိတယ်။အားလုံးကနေတော့မှအတူတူကပူပေါင်းမှုတွေမှာခင်ဗျားတို့စီစဉ်ထားတဲ့အကွက်တွေရှိတယ်။အဲ့ဒီအရာတွေအားလုံးကိုပြည်သူလူထုလာအောင်ချပြနေ။ဘယ်အကွက်တွေဆက်သွားမလဲဆိုတာလည်းသိတယ်။အခုဆိုလို့ရှိရင်တဖြည်းဖြည်းတဖြည်းဖြည်းနဲ့ဖဏတ်တဲ့ဖဏတ်တီးတဲ့မင်းသားပိုင်တော်ကလာဝဲသွားတာတဲ့နော်စကားစာရဲ့အတိုင်းဝန် page ကပဲရေးတာပဲလာဝယ်သွားတာအများကြီးရဲ့လာဝယ်သွားတာအများကြီးရဲ့နော်ပါပြီအဲ့တော့တိကျွမ်းအောင်လုပ်ပါဘယ်ကိစ္စမဆိုလို့ရှင်တိကျွမ်းအောင်လုပ်ပါနော်ဘယ်ကိစ္စမဆိုရင်တိကျွမ်းအောင်လုပ်ပါအဲ့တော့ဒီမှာတို့ကလာပြီးဆွဆွဲသေးလားအကြမ်းဖက်ဆိုလို့ရှိရင်တဲ့ PDF တဲ့အကြမ်းဖက်ဆိုလို့ရှိရင်ဗာလဲ PDF တဲ့ဒါတို့ထမင်းစားပြီးကြီးမလာတဲ့အုံနောက်တွေပဲတို့သိတာအကြမ်းဖက်ဆိုလို့ရှိရင် PDF တဲ့တို့အဲ့လိုပဲလာပြောတယ်အကြမ်းဖက်ဆိုလို့ရှိရင် PDF တဲ့မမများတော်တော်ခံကိုဘယ်အဖွဲ့အစည်းကအရင်တတ်သွားတာလဲလို့ကျွန်တော်ကမျိုးကွန်ထုတ်လို့ရှိရင်တို့ဖတ်ပြီးပြီအဲ့အဖွဲ့ကြီးနွေဦးတော်လိုင်းမှာဘာအပြစ်မှမရှိတဲ့မမများတော်တော်ခံကိုတက်ဖြတ်သွားတဲ့အဖွဲ့အစည်းရဲ့အမည်ကိုပြောပြပါဆိုတို့ဖတ်ပြီးသွားပြီအကုန်လုံးထွက်ပြီးသွားပြီနော်ဟုတ်ပြီလားအဲ့ဒါအုံတော့မရှိတဲ့သူတွေပဲလာပြီး comment ပေးတာလေဒီဟာတွေအားလုံးကကြက်မပြေးတဲ့အတူတွေပဲလာပြီး comment ပေးတာလေနော်အဆင်မပြေးဒီကြက်မပြေးအုံတော့မရှိတဲ့သူတွေပဲလာပြီးတော့မှပေးတာလေနော်ဒီလိုမျိုးချောက်ချချင်တဲ့သူတွေကဲနော်အဲ့လိုမျိုးအဲ့တော့ခင်ဗျားတို့ဟိုနှက်ခေါင်းပဲရှိပြီးတော့မှအပေါ်အရန်ပဲမြင်တဲ့နှာဘူးမတွေတခါလဲပြောလိုက်မယ်ရေပေါ်စီနှာဘူးမတွေတခါလဲပြောလိုက်မယ်
မြန်မာနိုင်ငံကိုတံပိုးထားမြန်မာပြည်သူလူထုကိုတံပိုးထားပါကြီးရသူကြီးရသားတွေရဲ့ဘဝတွေကိုတံပိုးထားပါတောင်ွေလေသမားတွေရဲ့ဘဝတွေကိုတံပိုးထားပါအဲ့ဒါတခါလေးပြောချင်တယ်နော်တံပိုးထားပါနော်အပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်နှကောင်းမဲ့ရှိပြီးတော့မှနောက်ကျောင်းတွေကိုမတိတဲ့သူတွေအားလုံးခင်ဗျားတို့ရဲ့ဘဝတွေတတိတာထားတော့အကြမ်းစစ်ကောင်စီကမရင်းတက်ကြန့်သွားမှာခင်ဗျားတို့နားလည်လားရေပေါ်စီလေးနဲ့ခင်ဗျားတို့တွေဘဝတွေအားလုံးကမသွားနဲ့နော်နောက်ဆုံးအဲ့နှာဘူးမတွေမင်းတို့ဘဝတွေအားလုံးအကြမ်းစစ်ကောင်စီမရင်းတက်ကြန့်သွားမယ်တတိထားတတိထားအခုပိုင်းကုန်ကိုအကြမ်းစစ်ကောင်စီကအသုံးချပြီးမင်းတို့နှာဘူးမတွေအားလုံးမရင်းကျင့်ခံနေရတယ်အကြမ်းစစ်ကောင်စီကတော့ရည်ညာပဲငါခွင်ထဲကိုဝင်လာတယ်ကွာငါဆွဲထားတဲ့ခွင်ထဲကိုဝင်လာတယ်ကွာတိုင်းတကူငါတို့ဆွဲထားတဲ့ခွင်ထဲကိုဝင်လာတယ်ကွာအဲ့ဒီတည်းမှာလဲဒီမိန်းကလေးတွေတော်တော်များများလဲဝင်လာတယ်ကွာကွက်တိပဲကွာဆိုပြီးမှချတယ်နော်အဲ့လိုမျိုးဝင်လာတယ်ကွာဝင်လာတယ်ကွာဆိုပြီးမှတတိတထားမင်းတို့တွေကအလုံးထိခံနေရပြီစော်ခံနေရပြီဒါတွေအလုံးကအရေးကြီးပါလေဒီအချက်လိုက်တွေကအရေးကြီးပါတယ်။နော်။ရွာတွေမိချိုခံရတယ်၊ကျေးရွာတွေမိချိုခံရတယ်၊ဒီကိစ္စတွေရှိပါတယ်။နောက်ပြီးတော့မှစာချုပ်တွေဖြစ်လိုက်ပြီဆိုတဲ့အရာတွေအားလုံးကပါလဲ။တရင်တက်တက်ပဲလွှင့်နေတာပါ။လက်တွေ့မှာခင်ဗျားတို့မလိုက်နိုင်ပါဘူး။လက်တွေ့မှာခိုးချောင်ခိုးဝဲနဲ့စကားစနဲ့ပတ်သက်တဲ့ကိစ္စတွေခင်ဗျားတို့လက်ခံပြီးလုပ်နေတဲ့ကိစ္စတွေအများကြီးရှိတယ်။အများကြီးရှိတယ်အဲ့ဒါလေအဲ့တော့ပထမတစ်ခါတော့လည်းကျွန်တော်တို့အတိုက်ခံလုပ်ပြီးပြောခဲ့တာပဲအဲ့တော့လေးတန်းတစ်ခုပြောင်းလာတယ်နောက်တစ်ခါကျွန်တော်တို့တွေကအခုလိုမျိုးဖြစ်လာတဲ့ခါကျတော့လည်းကျွန်တော်တို့ထပ်ပြီးပြောရပါတယ်မပြောလို့မရဘူးလေဘာကြောင့်လဲဆိုတော့မြန်မာနိုင်ငံပန်းနေပွင့်ညာမှာမဟုတ်တာအဲ့ဒီနှာဘူးမတွေတော်တော်များများအားလုံးကဟိုရွာတွေနဲ့ပတ်သက်ပြီးတော့မှမိချုခံရတဲ့နေရာတွေကိုမင်းတို့ဝိုင်းတနာကြရင်ပူတော့ကောင်းအောင်မယ်နော်ပူပြီးတော့မှရွာတွေမိချုခံရတဲ့ဖြက်စီးခံရတဲ့နေရာတွေဒေသတွေအားလုံးကိုဝိုင်းတနာရဲဆိုလို့ရှိရင်တော့မစိုးလေနော်အဲဒီမှာအမရအောင်နဲ့နှာဘူးမလာပြီးပြောတယ်နေမဲ့အုံနောက်ပါလာတာတဲ့နေမဲ့အုံနောက်ပါလာကျန်တဲ့သူတွေကနင်းလောက်အုံနောက်အတိညာမရှိကြဘူးဆိုတော့လေတဲ့နှာဘူးမတယောက်ကလာပြောပြောတယ်နေလဲအမရာအောင်လဲနေလဲအချမ်းမစစ်ကောင်စီရဲ့မရင်းကျင့်ကြံခံရမှာပဲဒီလိုမျိုးပုံစံအတွေးခေါ်နဲ့ထိနေတယ်ဆိုလို့ရှိရင်တော့မရင်းကျင့်ခံရမှာပဲညတို့အခုမရင်းကျင့်ခံရတာပဲအုံနောက်မရင်းကျင့်ခံရတဲ့လူခေါ်တယ်ညတို့တွေအခုလောလောဆယ်အပြင်မှာအချမ်းမစစ်ကောင်စီကမတွေ့သေးဘူးညတို့မရင်းကျင့်မကျင့်သေးဘူးလောလောဆယ်ညတို့ကိုစိုင်းဝါနဲ့အချမ်းမစစ်ကောင်စီကညတို့ကောင်းကောင်းမရင်းတက်ကျင့်ထားတယ်အချမ်းမစစ်ကောင်စီမရင်းကျင့်ခံရတဲ့စကလုံးနေငါတို့ကွန်မန့်လာမပေးနဲ့အမရာအောင်ကြားလားအကြမ်းမဲ့စစ်ကောင်စီရဲ့မရင်းကျင့်ခံရတဲ့စကလုံးတွေနဲ့ကွန်မန့်လာမပေးနဲ့ဟုတ်ပြီလားနော်အခုလောလောဆယ်နေတို့တွေကအပြင်မှာအကြမ်းမဲ့စစ်ကောင်စီကမရင်းကျင့်မခံရသေးဘူးလောလောဆယ်တော့မင်းတို့ကိုအကြမ်းမဲ့စစ်ကောင်စီကမရင်းကျင့်ခံရပြီကြားလားညတို့တခါလည်းပဲရှင်းလန်းရှင်းကဲဒီအမရာအောင်ဆိုတဲ့တယောက်ကိုကျွန်တော်တို့အားလုံးကဘလော့တင်တယ်လားမဘလော့တင်ဘူးလားကျွန်တော်တို့ဒါပြောပြလို့ရတယ်ညဘယ်သူမှလက်မခံဘူးဒီအတိုင်းဝဲမှာကြားလားအဒီမှာလည်းတယောက်ကလာပြီးတော့မှအော်နေတယ်အော်ရမယ်မအော်လို့မရတိုင်းဤတည်ရေးကိစ္စမအော်လို့မရအော်ရမယ်ခင်ဗျားတို့ကြိုက်တယ်လို့ပဲဆဲဆဲဘလူးဝဲဆဲဆဲပြောတဲ့နဲ့ပြောထိုက်တဲ့အရာတွေကိုပြောရမယ်နော်ဟုတ်ပြီလားရွာသူရွာသားတွေကလည်းကျွန်တော်တို့ဘဝပဲကြီးရွာသူကြီးရွာသားတွေအားလုံးကလည်းကျွန်တော်တို့ဘဝပဲနေငားတဲ့အကလုံးနဲ့ပတ်ရံဖြစ်နေတာမင်းတို့ငားရံဖြစ်တဲ့လူတွေကလက်ချိုးရည်လို့ရတယ်မင်းတို့အကြမ်းမဲ့စစ်ကောင်စီအတားဝိုင်းနဲ့ပတ်သက်တဲ့လူတွေဆိုငားရံဖြစ်တယ်အဲ့တော့ဒီအမရအောင်ဆိုတဲ့တယောက်ကိုဘလော့တင်လားမဘလော့တင်မလားကျွန်တော်တို့ပြောပါ
ဒီတယောက်အခုလာပြီးတော့ပြောနေတယ်သူဘလော့တင်တယ်လားမဘလော့တင်ဘူးလားကျွန်တော်တို့ပြောပြပါပန္တာဘလော့ပါတဲ့အမရာနင့်ကိုမိမအချင်းချင်းတော့မှာဘလော့လိုက်တော့တဲ့လာပြောပါပြီနောက်ဦးဦးကလည်းဘလော့ပါတဲ့နင့်ကြည့်နေရငါတယောက်တည်းမဟုတ်ဘူးကိုအောင်တင်ကဒီနှာဘူးမကိုဘလော့ပါတဲ့ဒေါ်မြင့်မြင့်ကြည့်ဒီကလည်းဘလော့လိုက်တဲ့မိမအချင်းချင်းလာပြောတာနော်မခင်ဝေလွင်ကလည်းဘလော့လိုက်ပါတဲ့အမရာအောင်နင့်ကိုနင်လူလို့ထင်နေလားမသူကျန်တဲ့သူတွေပြောကုန်ပြီမအေးအေးရလဲဘလော့ပါတဲ့မတိတာလဲဘလော့ပါတဲ့အမရအောင်နှာဘူးမကျန်းလား love coffee ရလဲဘလော့လိုက်ပါတော့တဲ့ဒါပြည်သူတရားစင်ခြင်းပဲပြည်သူတရားစင်ခြင်းပဲနောက်စုတက်ဦးကလဲဘလော့လိုက်ပါတဲ့နောက်ကိုအားချားကြတော့အမရအောင်မင်းငယ်ရုပ်သွားလိုက်တော့တဲ့ဦးလေးကလဲဘလော့လိုက်ပါတဲ့ကဲအမရအောင်နင်ဘာပြောချင်သေးလဲနင့်ကိုကြည့်မြတဲ့သူတွေဘလောက်များလဲဆိုတာတွေ့လားနင်တွေ့အောင်ပြပေးတာနော်မဆန်းပန်ကလည်းဘလော့လိုက်ပါတဲ့မမေဘူးကလည်းဘလော့လိုက်ပါတဲ့မခင်ပြန်လည်းဘလော့လိုက်ပါတဲ့ကြည့်လေရတာဘလော့လိုက်ပါတဲ့အမရအောင်နင့်ကိုနင်လူလို့ထင်နေတာတွေ့လားနင့်ကိုဘသူမှလက်မခံဘူးနင်ကမဝင်မီးရေးနေတာအာကျန်တဲ့သူတွေလက်ခံတယ်လို့နင်ထင်နေသလားမလက်ခံဘူးဘလော့လိုက်ပါတဲ့ရှင်းတယ်နော်အမရာစာကျလောက်မိနေအမရာအောင်နင်ကိုဒီမှာမျက်စိနှောက်နေတူအများကြီးရှိတယ်ဆိုတာတခါလေးနင်ကိုပြောပြတာကြားလားမိကုန်းရှိတယ်လေနော်အဖြေလည်းရှိတယ်လေနော်အဲ့ဒါကြောင့်ကျွန်တော်တို့အားလုံးကဒီဘလိုင်းပြောနေတဲ့ကိစ္စလေမဟုတ်လေနော်အလိုက်ပြောနေတဲ့ကိစ္စတွေမဟုတ်ဘူးအဲ့တော့ဒီအချိန်မှာကျွန်တော်တို့ကပြောရတော့မယ့်အချိန်ဖြစ်တယ်ဒါကျွန်တော်တို့ပြောရမယ်ဆိုတဲ့အခါလဲမနာလိုလို့ပြောနေရတော့မဟုတ်ဘူးဒီအကြမ်းဖက်စစ်ကောင်စီတွေကိုအသက်ရှူခွင့်ဆက်ပြီးတော့မှမပေးဘူးပေးစရာလည်းမလိုဘူးမြန်မာပြည်သူပြည်သားဘဝတွေအားလုံးကအများကြီးရင်းခဲ့ပြီနော်အများကြီးရင်းခဲ့ပြီအများကြီးဘဝတွေဖျက်တိုက်ခဲ့ပြီအသက်တွေလည်းပေးခဲ့ပြီတူးချွေးလည်းပေးခဲ့ပြီအခုအချမ်းမစစ်ကောင်စီကသူတို့စီးပွားပြက်နေတယ်ပြည်တွင်းမှာရှိနေတဲ့ဈေးကွက်စီးပွားတွေကိုပြန်လဲပြီးတော့မှနလန်ထူအောင်လို့သူတို့ဖမ်းထားတဲ့လူတွေကိုသူတို့ပြန်ပြီးအတုံးချမယ်เนาะကျူးကင်မယ်လောက်ကင်မယ်အဲ့ဒီအရာတွေကိုကျွန်တော်တို့ရဲ့အားလုံးကဘာဖြစ်လို့တော့အားပေးရမှာလဲအားပေးစရာမလိုဘူးလေမလိုဘူးလေဒါအပွင့်လေးဆုံးပြောပြရအောင်လေမလိုဘူးလေသူများနေတော့မပြောဘူးပေါ့နော်ကျွန်တော်တို့တော့ပြောတယ်ပြောတယ်ဆိုတာအမှန်တရားတိုင်းပဲသွားရမယ်အရှိတရားတိုင်းပဲသွားရမယ်နော်အဲ့ဒီတိုင်းပဲသွားရမယ်အကြမ်းဖက်စစ်ကောင်စီကသူ့ထက်နာမည်ကြီးနေလို့ရှိရင်တော့အဲ့ဒီသူ့ထက်နာမည်ကြီးတဲ့သူကိုသူကဖြတ်စည်းမှာနော်ဒါပဲဖြတ်စည်းမှာပဲတစားတစားသူဖြတ်စည်းမှာပဲအရှင်းဆုံးပြောပြတာနောက်ဆုံးအမေစုတော်မှာအကြမ်းဖက်စစ်ကောင်စီကဖြတ်သူကသူဖြည့်ဆည်းလို့ရရင်သူကဖြည့်ဆည်းခြင်းတည်တာဖြည့်ဆည်းလို့မရလို့ဖြည့်ဆည်းလို့မရလို့ဖြည့်ဆည်းလို့ရလို့ရှင်အမေစုတော်သူကဖြည့်ဆည်းခြင်းတည်တာဒီအကြမ်းမစစ်ကောင်စီတွေကအောက်တန်းကြတဲ့စိတ်တက်ကဟိုဖန်ချုပ်ထားတာကိုပဲကြည့်အောင်အဲ့တော့ကျန်တဲ့ကိစ္စတွေဆိုလို့ရှင်ပြောမနေနဲ့တော့ဒီအကြမ်းမစစ်ကောင်စီကသူတို့ထက်တာပြီဆိုလို့ရှင်ဖြည့်ဆည်းတယ်သူတို့ထက်တာပြီဆိုလို့ရှင်အကြမ်းဖက်တယ်အဲ့ဒါမျိုးလုပ်ပါတယ်အောက်စုတွေဒီအတိုင်းမဲ့သွားတယ်ဒီအကြမ်းမစစ်ကောင်စီတွေဘက်ကဒီအတိုင်းပဲသွားတယ်မအားတဲ့ဂျားတွေကနေပြီးတော့မှနားထောင်နေဆိုလို့ရှိရင်လည်းအလုပ်ပြီးတော့မှပဲပြန်နားထောင်လိုက်ပါနော်ဟုတ်ပြီလားအလုပ်ပြီးတော့မှပဲပြန်နားထောင်လိုက်ဒါအပွင့်လေးဆုံးပြောတာရှင်းရှင်းပဲပြောပြရတယ်အဲ့တော့ဘာပဲဖြစ်ဖြစ်ဓာရီတီဒီလိုတွေတော့ရှိပါရဲ့ဆိုတဲ့အကြောင်းပြောရတာဟုတ်ပြီလားလာအောင်မှနောက်အခုအချမ်းမက်စစ်ကောင်စီတွေသူတို့ပြည်တွင်းထဲမှာစုပ်ပြတ်တက်သွားတဲ့လုပ်ငန်းစုတွေကိုသူတို့ခြေကုပ်ယူဖို့အတွက်သူတို့ဆက်ပြီးအထုံးချအောင်ပါသူတို့မှလည်းသူတို့ရဲ့အုပ်စုနဲ့သူတို့ရှိတယ်သူတို့ရဲ့အတိုင်းအဝိုင်းပြန်လည်ပြီးတော့မှနန်းလန်ထူလာလာအောင်လို့သူတို့လုပ်တာအဲ့ဒါသတိထားလေအဲ့ဒီကျွန်တော်တို့ခြေကျွန်းမိနေပြီဆိုလို့ရှိရင်အခု
တချို့သောအရာတွေအားလုံးဆိုလို့ရှိရင်ဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်အခုမြန်မာနိုင်ငံနဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းတော်တော်များများအကြမ်းမဆစ်ကောင်စီဒီဘက်ကလူတွေကအကောလုံးကတော်တော်လေးကိုယူထားကြတယ်သူတို့အကြမ်းမဆစ်ကောင်စီကို supporting ပြန်လုပ်ဖို့အတွက်သူတို့ယူထားကြတာဖြစ်တယ်အဲ့ဒီအရာတွေကိုကျွန်တော်တို့ဒီအားလုံးကသွားပြီးတော့မှမပတ်သက်ဖို့အတွက်ကတော့အရေးကြီးပါတယ်ဘာဖြစ်လဲခင်ဗျားတို့ဘီယာအရန်ကြိုက်နေလား PDF ဘီယာထုတ်ပေးရမလား PDF တွေဘီယာထုတ်ရင်ခင်ဗျားတို့အပ်ပေးမလားစဉ်းစားလေဟမ်လာပါနော်ဟုတ်ပြီလားအရန်ဘီယာကြိုက်နေလားအဲ့ဆိုလို့ချင်းပြည်သူလူထုနဲ့ပတ်သက်တဲ့ဘီယာထုတ်လိုက်မယ်ဥပမာပြောပြတာပေါ့နော်ပြည်သူလူထုနဲ့ပတ်သက်တဲ့အရာပြည်သူနဲ့ပတ်သက်တဲ့အရာတော်လိုင်းဘီယာထုတ်ပေးရမလားတော်လိုင်းဘီယာထုတ်ပေးရမလားအရန်တောက်ချင်တယ်ဆိုလို့ချင်းတော်လိုင်းဘီယာထုတ်ပေးရမလားမလုပ်လို့မရဘူးလားလုပ်လို့ရတာပေါ့ပြောချင်တာဒါပေမဲ့အချမ်းပတ်စစ်ကောင်စီနဲ့ပတ်သက်တဲ့အရာကတော့ကျွန်တော်တို့ဘန်ကောက်ကိုလုပ်ရမယ်မလုပ်လို့မရဘူးနော်အဲ့တော့ခင်ဗျားတို့ဘလို့ပဲဖြစ်ဖြစ်ခင်ဗျားတို့တွေအားလုံးကသတိထားရမယ်သတိထားရမယ်စမ်းတော့စမ်းနေလိမ့်မယ်ဒါပေမဲ့သတိထားရမယ်တတိထားစမ်းတော့စမ်းနေလိမ့်မယ်တတိထားပပလီနဲ့နှက်တာနော်မြန်မာနိုင်ငံရဲ့နိုင်ငံရေးလေးကပပလီနဲ့နှက်တာအချမ်းမစစ်ကောင်စီအတိုင်းဝိုင်းနဲ့ပတ်သက်တဲ့လူတွေအားလုံးပြောလိုက်လို့ရှိရင်စကားလေးပြောလိုက်တာနဲ့အထာလေးကတိတယ်တိတိတတကြီးပြလို့ရှိရင်သူတို့ခွင်ထဲကိုကောက်ဆွဲထည့်ပြောပါအသေးလုံးသွားတာပြလို့ရှိရင်ခင်ဗျားတို့ဝါမျိုးခံဖို့တာညပြင်းတာရှေ့မှာတာရကတွေအများကြီးရှိတယ်မိသားစုတို့လည်းအရင်ကအယံကိုပေါ်ပူလာဖြစ်ခဲ့တာပဲအယံကိုရွှွှွှနောက်ဖြစ်ခဲ့တာပဲမမှုမြောင်တို့လည်းအယံကိုပေါ်ပူလာဖြစ်ခဲ့တာပဲအယံရွှွှွှနောက်ဖြစ်ခဲ့တာပဲနေအောင်တို့လည်းပေါ်ပူလာဖြစ်ခဲ့တာပဲအယံကိုရွှွှှနောက်ဖြစ်ခဲ့တာပဲဒါပေမဲ့သူတို့ရဲ့အဆုံးသတ်တွေကဘလို့အဆုံးသတ်သွားတယ်ပြန်ကြည့်လေပြန်ကြည့်လေအကြမ်းမစစ်ကောင်စီရဲ့စပွန်ဆာတွေနဲ့တင်အယူကိုက်လာတဲ့ဒီတရုတ်ဆောင်တွေအခုဘာတွေဖြစ်သွားတယ်လဲအဲ့ဒါတွေကိုပြန်ကြည့်ပါချီဘရိန်းနေတယ်ခင်ဗျားတို့ဘလို့ပဲလားပြောကျွန်တော်တို့ပြောရမယ်ကိစ္စကျွန်တော်ပြောရမယ်ခင်ဗျားတို့နှာခေါင်းမဲ့ပါပြီးတော့မှမျက်စိမပါတဲ့သူတွေကတော့ဘလို့လို့စဉ်းစားလို့ရမလဲနှာခေါင်းမဲ့လည်းပါမယ်မျက်စိလည်းပါမယ်အုံနောက်လည်းပါမယ်နိုင်ငံရေးအခြေအနေလည်းခင်ဗျားတို့သိရမယ်လေအဖက်ဖက်ကကြည့်လေသုံးသက်လေနော်ချစ်လက်ချစ်နိုင်ငံအတွက်လည်းကြည့်ပြည်သူအတွက်လည်းကြည့်ရွာသူရွာသားတွေအတွက်လည်းကြည့်ကျွေးရသူကျွေးရသားတွေရဲ့အဖြစ်တွေလည်းစဉ်းစားပါအောင်တညလုံးမီးရှို့ခံရဖျက်ဆီးခံရနော်တညလုံးဟိုမီးတွေဝိုင်းငိမ့်တက်ပြေးနေရအဲ့လိုမျိုးကာလာကြီးဖြစ်နေတာနော်အဲ့လိုမျိုးကာလာကြီးမှာအကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းနဲ့ပတ်သက်တဲ့ဖက်နှက်ဆိုင်တွေမှာဖက်နှက်သွားဝင်တာတို့ဒါတို့ညာတို့သွားပြီးတော့နည်းနည်းပါးပါးဘာညာဘာညာတော်လုတ်ပြနေတာကြီးကျွန်တော်တို့ကြည့်လို့မရအောင်ဒါပြမဒီကားဗလာကြီးပဲဝယ်ဝယ်ဗျာအဲ့ဒါကြီးလည်းအဆင်မပြေဘူးเนาะအပြည်သူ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 ဘက်မှသာတကယ်ရက်ပြမယ်ဆိုလို့ရှင်တော့ပြည်သူကတော့ဒီထက်မကအများကြီးပြန်ပြီး supporting လုပ်ပေးလို့ရပါတယ်เนาะအဲ့တော့ပိုင်းတော်ကဖြစ်လာဖို့အတွက်ပြည်သူလူထုကအရင်မွေးပေးတာပါပြည်သူလူထုကလက်ခံလို့ပိုင်းတော်ကဖြစ်လာတာပါအကြမ်းမဆစ်ကောင်စီကအရင်လက်ခံလို့ပိုင်းတော်ကဖြစ်လာတာမဟုတ်ဘူးပြည်သူလူထုကပိုင်းတော်ဘာမှမရှိတဲ့အချိန်ကြီးကပြည်သူလူထုကကြိုက်ခဲ့တာဖြစ်တယ်နှစ်သက်ခဲ့တာဖြစ်တယ်အားပေးခဲ့တာဖြစ်တယ်အဲ့တော့အရင်ဆုံးမွေးထုတ်ပေးတာဒီပြည်သူလူထုပဲအကြမ်းမဆစ်ကောင်စီမဟုတ်ဘူးအခုအကြမ်းမဆစ်ကောင်စီကငွေမဲတွေနဲ့ကင်ပေါက်တော့မှဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့အရာတွေနဲ့ပတ်သက်ပြီးဆက်ဆက်တိနာဖြစ်နေတာတော့ကျွန်တော်မတတ်နိုင်ဟုတ်ပြီလားဒီချိန်မှာပြည်သူလူထုဘက်ကသာကြည့်ပေးပါနည်းနည်းလေးပြောင်းတာနဲ့နည်းနည်းလေးအချိုးပြောင်းတာနဲ့ပြည်သူလူထုကလည်းသိပါတယ်ချက်ချင်းသိပါတယ်ဒါဒီနော်အဲ့ဒါလေးတွေအရေးအရေးကြီးပါတယ်လို့ဒါအမှန်တရားနားခါတယ်အမှန်တရားပါနားခါတယ်မကြိုက်မှတော့သိကြတယ်မကြိုက်လည်းပြောရမှာပဲဒီကိစ္စရအောင်နော်မကြိုက်လည်းပြောရမှာပဲ
ပြောတဲ့ပြောထိုင်လို့ပြောရတာဖြစ်ပါတယ်เนาะဟုတ်ပြီလားကဲကျေးဇူးတင်ပါတယ်ကျွန်တော်တို့ကတော့လက်ရှိနိုင်ငံကိုတာမိုးထားတဲ့ပြည်သူလူထုနောက်လက်ရှိမြန်မာနိုင်ငံနဲ့ပတ်သက်ပြီးအုံနောက်နဲ့ထည့်ထားတဲ့ပြည်သူလူထုကတော့ရွာသူရွာသားတွေအားလုံးမိရှုခံနေရတာဘယ်သူမှညာအိတ်မပြောကြအောင်เนาะဘယ်သူမှလည်းမตายရနေကြအောင်ဘယ်သူမှလည်းအိတ်မပြောကြအောင်မပြောဘူးမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေတန်းပြို့ချစ်တဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအခုဆိုလို့ရှိရင်ရွာတွေမိရှုခံနေရတဲ့ဟာတွေတန်းစီနေရပဲတချို့ရွာသူရွာသားတွေတက်ဖြတ်ခံရတယ်မအိပ်ပျော်ကြဘူးအားလုံးပူဆွေးတော့ကရောက်နေရတဲ့အချိန်ဖြစ်ပါတယ်နော်အဲ့ဒါမျိုးအဲ့တော့ဒီလိုမျိုးကာလမှာကျွန်တော်တို့အားလုံးကအနေအထိုင်လေးအနေအထိုင်လေးကိုတယောက်တည်းအဆင်မပြေတာမဟုတ်ပါအများကြီးအဆင်မပြေပါဘူးအများကြီးအဆင်မပြေတဲ့မိသားစုတွေတန်းစီပြီးရှိပါတယ်ခင်ဗျာအများကြီးအဆင်မပြေတဲ့သူတွေတန်းစီပြီးရှိပါတယ်အများကြီးဘဝတွေအဆင်မပြေတဲ့သူတွေအများကြီးရှိပါတယ်เนาะကျေးဇူးတင်ပါတယ်ဒီလောက်ပါပဲ